The Boy Series Episode 5မှာ Soldier Boy နဲ့ Homelander အသေးအံလိုက်ရှာနေတဲ့ V1 ဆေးကိုမှတ်မိကြပါဘူး။အဲ့ဆေးကိုတင်ထားတယ်လို့နာမည်ထွက်နေတဲ့လျှို့ဝှက်စမ်းကြယ်စူပါတယောက်လေးရှိပါ။သူ့နာမည်ကတော့ Bonsai လို့ mention သွားပါပေါ့နော်။ဆိုတော့ तू ကဘာတူလဲ။ဘယ်ကနေရောက်လာလဲဆိုတော့ဒီနေ့ဗီဒီယိုမှာအသေးစိတ်ပြပြပေးသွားမှာဖြစ်ပါတယ်။ဗီဒီယိုလေးမစခင်မှာကျွန်တော်တစ်ဖက်တစ်လမ်း support ပေးခြင်းနဲ့အားပေးခြင်းနဲ့ဆိုတဲ့ပရိသတ်တွေအတွက် YouTube page မှာ subscribe လုပ်ဖို့ကျွန်တော်တောင်းဆိုလိုက်ပါတယ်။ဆိုတော့ဇလန်လေးဆက်လိုက်အောင်။ Bonsai origin က तू US Army Force ကဒီလင်ရင်မှုတယောက် pilot တယောက်ဗျာသူကဒီ super hero နာမည်ဖြစ်တဲ့ဘုံဆိုင်ဆိုတဲ့ဟာကလေဒီလင်ရင်ပေါ်မှာဘုံကျဲတဲ့အခါပြစ်မှတ်ကိုတိကျကျထားတဲ့ career အစွဲပြုပြီးတော့သူ့ပေးထားတာသူ့အကြောင်းပြောမယ်ဆိုရင်တော့ကျွန်တော်နှစ်ပေါင်း80ကျော်1950ကိုပြန်သွားမှရမယ်သူက Soldier Boy တို့ခေတ်တည်းကပထမဆုံးဖန်တီးခဲ့ first generation super တယောက်လည်းဖြစ်တယ်နောက်ပြီးတော့သူက Soldier Boy ရဲ့ playback အဖွဲ့ဝင်ဟောင်းတယောက်လည်းဖြစ်တယ်ဗျာဆိုတော့သူ့ရဲ့ super power ကပါလဲဘုံဆိုင်ဆိုတဲ့နာမည်အတိုင်းပဲတကယ်ကိုကြောက်ဖို့ကောင်းတယ်။ तू ကလက်နဲ့ထိလိုက်တဲ့ဘေးအရာမဆိုပောက်ကွဲနိုင်တဲ့စွမ်းအားရှိတယ်။အဝေးကနေလည်းတိကျရဲ့ပောက်ကွဲမှုလည်းဖန်တီးနိုင်တယ်ဗျာ။ဘူချာပြောတဲ့စကားအရဆိုလို့ရှိရင် तू က steel တွေတံမဏိတစ်သားတွေအောင်မှလက်နဲ့ထိုးလိုက်တာနဲ့ပောက်ကွဲနိုင်တဲ့အင်အားရှိတဲ့သူလို့ तू ကပြောထားတယ်။ဒါပေမဲ့အဲ့လောက်ထိကျန်းတဲ့လူက तू ဘာကြောင့်ပျောက်သွားတာလဲ။ဒီဇလန်းအရတော့ तू က Soldier Boy နဲ့အတူစစ်ပွဲမှာပါဝင်ခဲ့ပြီးတော့နောက်ပိုင်းမှာလှုပ်ဝက်စွာနိုင်ယူသွားခဲ့ဗျာ။ဒီ Mr. Speed Star ပြောပုံအရဆိုလို့ရှိရင်လေဘုံဆိုင်က V1 လို့ခေါ်တဲ့ကွန်မောင်း V ကိုတင်ထားပြီးတော့သူနဲ့မတွေ့ရလဲ9နှစ်လောက်ရှိပြီလို့ပြောထားတယ်။သူအခုလိုပုံနေရတဲ့အကြောင်းရင်းအဓိက3ချက်ရှိရလို့ကျွန်တော်ထင်တယ်ဗျာ။ပထမတစ်ခုကဒီ Ford Harmony တကွဲကန်နဲ့နေပြီးတော့သူကကွန်မောင်း V1 ကိုခိုးရတယ်။ဆိုတော့ဒီ Ford နဲ့တခြား super hero တွေကလေဒါကိုသိရဗျာ။ဆိုတော့အဲ့ဒါကိုကာကွယ်ဖို့အတွက်ပုံနေရဖြစ်နိုင်တယ်။နောက်တစ်ချက်ကတော့သူကမူရည်စေးဆွဲနေရလို့ဇလန်းထဲမှာပြောထားရဗျာဆိုတော့မူရည်စေးအပြင်းထန်ဆွဲလဲနေရကြောင်းလူမြင်ကွင်းကပျောက်နေတာလည်းဖြစ်နိုင်တယ်နောက်ဆုံး theory ကတော့သူက1950တဲကရှိခဲ့တဲ့အသက်ကြီးဆုံး old super hero တယောက်လည်းဖြစ်တယ်ဆိုတော့သူက voice ရဲ့မကောင်းကြောင်းတွေလျှို့ဝှက်ချက်တွေအကောင်လုံးတည်ထားရလူဗျာဆိုတော့ဒါသူ့အတွက်အသက်အန္တရာယ်ရှိတယ်အဲ့အကြောင်းပုံနေတာလည်းဖြစ်နိုင်တယ်ပေါ့နော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတာကဘုံတိုက်ကိုတရုပ်ဆောင်ထားတဲ့သူက Stranger Things တွေက Jesse ဗျာဒါကလည်းလူတိုင်းကြိုက်တဲ့မင်းသားပဲသူက season 5တွေမကပဲနောက်ထပ်လာမဲ့ Void Rising ဆိုတဲ့ဒီ Soldier Boy Stormfront နဲ့အတူအဓိကဇက်ကောင်နေရာမှာလည်းပါဝင်အောင်ပါဗျာဆိုတော့ဘုံဆိုင်ကတကယ်ပဲ V1 ကိုတင်ထားလားဒါမှမဟုတ် Homelander ကိုရှင်နိုင်တဲ့အင်အားမရှိလို့ပုံနေရလားဆိုတာတော့နောက်ထပ်ထွက်မဲ့ episode မှာထပ်ပြောကျွန်တော်ကြည့်ရမှာပေါ့နော်ဆိုတော့ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ page လေးကို like and subscribe လုပ်ဖို့မမေ့နဲ့ဘူးနော်အားလုံးကိုကျေးဇူးတင်ပါတယ်ဗျနောက်ဗီဒီယိုမှာပြန်တွေ့ကြမယ်